Okay ကျွန်တော်တို့ဒီကန်းလေးမှာ Cyclopedia ရဲ့နောက်ဆုံးအခန်းဖြစ်တယ်ပေါ့နော်အရေးကြီးဆုံးအခန်းလေးနည်းနည်းလေးလက်ဝင်တယ်ပေါ့နော်အဲ့ဒါလေးကိုလုပ်ကြရအောင်အဲ့ဒါကိုကျွန်တော်တို့ဒီပေါ့နော် map ပေါ့ normal map တွေပါတယ်ပြန်ခေါ်တယ်လို့ပြောမှာပေါ့ဥပမာကျွန်တော်တို့ဒီကောင်ကreadable လုပ်ပြီးသားပေါ့နော်ကျွန်တော်တော့အလွယ်လုပ်လိုက်တာပေါ့အလွယ်လုပ်ပြီးသားကျွန်တော်တို့ readability လုပ်ပြီးသား low poly ပေါ့နော် low poly လေးဒီကောင်ကဒီကောင်က high poly ပေါ့နော်ဘလို့ကြည့်ရင်ပိုသိတာတော့ဆိုတော့ဒီမှာ wire frame လေးဖွင့်ထားလိုက်မယ်ဒီကောင်အများကြီးပဲပြီးရင်ဒီကောင်မှန်ချစ်ဖြုတ် wire frame လေးဆိုရင်ဒီကောင်နည်းနည်းလေးပေါ့နော်နည်းနည်းလေးဖြစ်တဲ့အတွက်လဲသူကအစင်းကြောင်းတွေကလိုက်မပါနိုင်ဘူးပေါ့နော်အကျော်တွေခေါင်းမှာပေးထားတဲ့အရာတွေကလိုက်မပါနိုင်ဘူးအဲ့ဒီလိုပေါအောင်တော့ကျွန်တော်တို့က normal map တွေပါတွေကျွန်တော်တို့ကခေါ်ရမယ်ပေါ့နော်ချိန်ရမယ်ယူရမယ်ပေါ့ဒီကောင်စီကနေပြီးတော့ယူမယ်ဆိုတော့နီးစနစ်လေးရှိတယ်ပထမဦးဆုံးဒီကောင်ကို UV ဖြန့်ထားဖို့လိုတယ်ပေါ့နော် UV editing နဲ့ကိုသွားပြီးတော့ကျွန်တော်ကအလွယ်ဖြန့်မယ်ပေါ့နော် A U Smart UV project ဘာကြောင့်အလွယ်ဖြန့်လိုက်တာလဲဆိုတော့ကျွန်တော်ဒီtopology ကိုကျွန်တော်အလွယ်လောက်ထားတဲ့အတွက်ကျွန်တော်လိုက်ပြီးတော့တကြောင်းချင်းစီခေါင်းတစ်ပိုင်းရှေ့ပိုင်းမှာသင်ခဲ့တဲ့အတိုင်းဒါလေးတစ်ပိုင်းဆိုလိုက်ဖြတ်ဖို့အဆင်မပြေလို့ Smart UV project နဲ့အလွယ်ဖြတ်လိုက်တာပေါ့နော်အဲ့လိုဖြတ်ပြီးသွားရင်သူ့အတွက် new တောင်းလိုက် image လေးပေါ့နော် image တောင်းမယ်တောင်းပြီးတော့သူ့ကို normal ဆိုပြီးပေးလိုက်မယ် normal normal ဆိုပြီးပေးလိုက်မယ်ပြီးရင် okay ပေးလိုက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီမှာ normal map လေးရပြီဆိုရင်အဲ့ဒီ normal လေးကိုကျွန်တော်တို့ဒီဘက်က shading ပေါ့နော် shading လေးခေါ်ထားတာပေါ့နော် shading လေးခေါ်ထားတာအဲ့ကောင်လေးကိုဒီမှာ shading ပေါ့နော် 3D viewport တို့ image editor တို့ဖြစ်နေတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာ shader editor လေးပြောင်းလိုက်ပေါ့နော်ပြောင်းပြီးရင်ကျွန်တော်တို့မလိုအပ်တဲ့ဟာလေးဖြတ်လိုက်အောင်ဒီကောင်လေးကပြောင်းပြီးရင်ကျွန်တော်တို့ဒီပုံလေးကိုခဏဆွဲတင်ထားလိုက်မယ်ပေါ့နော်တင်ထားမယ်ဒီပုံလေးကိုခဏတောက်ထားမယ်ပေါ့နော်တောက်ထားမယ်ပြီးရင်ကျွန်တော်တို့ကဒီ UV texture low poly ကို select ပေး object mode မှာဝင်ပေါ့နော် object mode မှာဝင်ပြီးတော့ low poly ကို select ပေး high poly ကို select ပေးနှစ်ခု select ပေးပြီးသွားရင်ကျွန်တော်တို့ camera setting နဲ့ဝင်လိုက်မယ်ပေါ့နော်ဝင်ပြီးရင်တော့ EB runner မှာတော့မပါဘူးသူက circle runner မှာယူရမှာပေါ့ circle runner မှာကျွန်တော်တို့ normal map တောင်းမယ်ပေါ့တောင်းမယ်ဆိုတော့ဒီ base ဆိုတဲ့ထဲကိုဝင်မယ် base ထဲက ambient occlusion မဟုတ်ဘူးကျွန်တော်တို့ normal map ကိုခေါ်မှာဖြစ်တဲ့အတွက် normal select to edit ကိုအမှန်ချစ်ပေါ့နော်ချစ်ပြီးရင်ဒီကောင်ကို 0.05 ပဲထားမယ်ပေါ့ 0.05 ထားပြီးတော့ကျွန်တော်တို့ bake လုပ်လိုက်မယ်ပေါ့နော် bake ဆိုပြီးတော့ခဏစောင့်မယ်ပေါ့နော် normal map လေးခဏခေါ်နေရဆိုတော့ကြာအောင်မယ်ဒါဆိုကျွန်တော် normal map လေးရပြီပေါ့နော် normal map ရပြီဆိုရင်ကျွန်တော်ဒီ normal map လေးရပြီဆိုဒီ normal map လေးကိုစေ့ထားဖို့လိုတယ်ပေါ့နော် image စေ့ဆိုရင်ကျွန်တော်စေ့ရမယ့်နေရာလေးပေါ်လာပြီပေါ့နော်ကျွန်တော်အဲ့ကောင်လေးကိုကျွန်တော်ဒီ blender training နဲ့အဲ့ဒီ GUI ထဲမှာထည့်ပေးလိုက်မယ်ပေါ့နော်normal ဆိုတဲ့အတိုင်းပဲ normal နာမည်လေးနဲ့စေ့ထားလိုက်မယ်ပေါ့နောက်ထပ်ကျွန်တော်တို့ဘာခေါ်အောင်မလဲဆိုတော့AO map လေးခေါ်မယ်ပေါ့နော် ambient occlusion ဆိုတာအလင်းအမောင်အရိပ်လေးတွေကြားတဲ့ဟာလေးတွေခေါ်မယ်ပေါ့နော် ambient occlusion ခေါ်မယ်ဆိုတော့ဒီကောင်ကို ambient occlusion AO map လေးခေါ်မယ်ပေါ့ပြီးရင်ဒီမှာလဲ new ထပ်တောင်းမယ်ပေါ့နော် new image တောင်းမယ် AO ဆိုပြီးနာမည်ပေးခဲ့လိုက်မယ် AO ဆိုပြီးနာမည်ပေးလိုက်မယ်ပြီးရင် okay ပေးလိုက်ပေါ့ပြီးရင်ဒီကောင်လေးကိုအပေါ်မှာခဏဆွဲတင်ထားလိုက်တင်ထားပြီးတော့ AO map တောင်းမှာဖြစ်တဲ့အတွက် bake ထပ်လုပ်မယ်ပေါ့ဒါဆိုဖြူမဲဟွာလေးရပြီပေါ့နော်ရပြီဆိုရင်ကျွန်တော်တို့ဒါကဒီကျူမလို့တော့ဘူးပေါ့နော် high poly မလို့တော့ဘူး low poly မှာပဲကျွန်တော်တို့ဒီ map လေးတွေကိုချိတ်လိုက်မယ်ပေါ့နော်ချိတ်မယ်ဆိုတော့မြင်အောင် material mode မှာသွားမယ်render mode မှာသွားမယ်ပေါ့နော် runner mode မှာ circle runner mode EB runner ခဏထားလိုက်မယ်ပေါ့နော် EB runner ထားမယ်ထားပြီးတော့ကျွန်တော်တို့ဒီနောက်ကကောင်နေမြင်နေရတာရှုပ်တယ်ပေါ့နော်ရှုပ်တော့ကျွန်တော်ဘယ်ထဲကိုသွားပြီးတော့ပြင်မလဲဆိုတော့ဖလင်နဲ့က transparent ကိုမှညှစ်ချစ်လိုက်ဒါဆိုနောက်က background ကြီးပျောက်သွားပြီပေါ့နော်ပျောက်သွားပြီဆို normal map လေးအရင်ချိန်မယ် normal map ချိန်မယ်ဆိုရင်ကျွန်တော်တို့တန်းပြီးချိန်လို့မရဘူး shape A တဲ့က buster တဲ့က normal ဆိုတာလေးကိုခေါ်ရမယ်ပေါ့နော်normal map ဆိုတာလေးကိုခေါ်ရမယ် shape A buster normal map
ပြီးရင်ဒီကာလာကိုလာချိန်မယ် normal က normal ကိုချိန်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာအကုန်လုံးရလာပြီဗောနော်ကျွန်တော်အစင်းကြောင်းတွေဒီမှာအယိုးကြောတွေကျွန်တော်တို့ထည့်ခဲ့တဲ့ဟာတွေရောက်လာဒါပေမဲ့ကာလာကြီးနဲ့ဖြစ်နေတယ်အဲ့ဒီတော့သူ့ကို sRGB မဟုတ်ဘူး non ကာလာထားရမယ်ပေါ့ဒါဆိုရင်ကျွန်တော်လိုချင်တဲ့ပုံစံလေးရပြီဗောနော်ဟိုဟာတွေရပြီပြီးရင်ကျွန်တော်တို့ဒီမှာ AO မှာကျွန်တော်တို့ base color လေးကိုတွားချိန်ကြည့်အောင်တခါတည်းချိန်လိုက်ရင်သူကကြွလာတယ်ဗောနော်အရိပ်ကြမဲ့နေရာတွေမှာကြလာတယ်ဗောအမှန်ဖြုတ်လိုက်မယ်မကြဘူးဗောနော်ပို့ပြီးသူ့ကိုဗာလေးနဲ့တွဲသုံးလဲဆိုတော့ဒီကောင်ကိုခဏလေးနည်းနည်းလေးအမောင်လေးပေးလိုက်မယ်အမောင်လေးပေးရင်ပို့ပြီးတော့မြင်ရတယ်ဗောနော်အဝါရောင်လေးခဏထားလိုက် shape A imported ကကျွန်တော်တို့ RGB လေးနဲ့တွဲသုံးမယ်ဗောနော် RGB လေးနဲ့ဒီနှစ်ခုကိုဆက်လက်ပေး control 0ဆိုရင်ကျွန်တော်တို့ဒါ mesh color လေးရောက်လာပြီဗောနော်ရောက်လာပြီဒီကောင် color လေးကိုဒီ color လေးကို copy ကူဒီမှာ paste လုပ်လိုက်ဗောနော်တူသွားအောင်လို့ဒါဆိုရင်ကျွန်တော်တို့ဒီကောင်လေးကို control shift နဲ့ကြည့်တဲ့အခါမှာဒီရိုးရိုး color လေးပဲဗောနော် mesh color မှာကြည့်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာအရှိန်မဲလေးတွေနဲ့ပေါ်တယ်ဗောနော်အဝါရောင်လေးထားလိုက်နည်းနည်းလေးလင်းမယ်ဒီကောင် color ကို control C ဒီကောင်ကို control V ခဏထားလိုက်ပြီးရင် paster ကိုအကုန်အမှန်ကြီးပေးလိုက်ဗောနော်ပြီးရင်ဒီ color ကိုကျွန်တော်တို့ဒီ color မှာသွားချိန်လိုက်မယ် control shift နဲ့ဒီကောင်ကိုကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ shape ပုံသဏ္ဍာန်ရပြီဗောနော်high poly မဟုတ်ဘဲနဲ့ low poly မှာပဲကျွန်တော်တို့လိုချင်တဲ့ map တွေရသွားပြီเนาะနည်းနည်းတော့မြန်သွားရင်ဗီဒီယိုလေးကိုနည်းနည်းလေး slow down ကြည့်ဗောနော်နည်းနည်းလေးမြန်သွားခဲ့မယ်ဆိုရင်ဒါလေးပဲဒီကောင်လေးပဲနည်းနည်းလက်ဝင်သွားတာဗောနော် Ambient Occlusion ခေါ်ဖို့အတွက်ကျွန်တော်တို့circle runner မှာချိတ်တာဗော circle မှာဆိုရင်နည်းနည်းကြာနေဗောနော် EV မှာဆိုရင်မြန်တယ် GPU ကွန်ပျူတာကိုကြာနေဘိတ်လောက်ထားတာမို့လို့နော် EV မှာပဲကျွန်တော်တို့စင်ပြေမယ်ဗောဒါဆိုရင်ကျွန်တော်တို့ဆွဲလိုက်တဲ့ဒီ high poly မှာဆွဲလိုက်တဲ့အကြောလေးတွေဒီဘူးတက်လေးတွေရသွားပြီဗောနော် okay ပါ